မင်္ဂလာပါဒီနေ့မှာတော့ဆရာရွှေဦးထောင်းရေးသားထားတဲ့ဝတ္ထုတို့ပေါင်းချုပ်တတ္တမတွေစာအုပ်ထဲကစုံထောက်ဥလူဝပင်စင်ယူရပုံလို့မြည်ရတဲ့ဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ကျွန်တော်ရဲ့ channel လေးကဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဝတ္ထုတွေကိုနေ့စဉ်ညနေ6နာရီတိုင်းမှာတင်ဆက်ပေးနေတာဖြစ်လို့ကြက်နဲ့တက်တယ်ဆိုရင်တော့ channel လေးကို subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကတော့ကျွန်တော်ကို support လုပ်ပေးချင်တယ်ဆိုရင် VPN လေးဖွင့်ပြီးတော့ကြည့်ရှုပေးပါ။ဟုတ်ကဲ့ပါ။အစည်းအဝေးလေးကိုစလိုက်ကြအောင်။စုံတော့ဥလူဝပင်စင်ယူရပုံ။ CND Inspector ဥလူဝသည်အသက်55နှစ်မပြည့်မီယာရုမှနှုတ်ထွက်၍ပင်စင်အငိမ့်စားဖြစ်သွားစဉ်ကပင်စင်စားအသင်းသားများသည်ဥလူဝနှုတ်ထွက်ခြင်းနှင့်ပတ်သက်၍အမျိုးမျိုးထင်မြင်ချက်ပေးခဲ့ကြသည်။ဥလူဝနှင့်အတူတကွအမှုထမ်းကြသောလုပ်ဖော်ကိုင်းဘက်များနှင့်အထက်အရာရှိများသည်လည်းအသက်မပြေသေးဘဲအမှုထမ်းနှင့်စက်ရုံနှင့်ပင်စင်ယူလိုက်ခြင်းအတွေ့အံ့ဩကြသည်ဥလူဝမှာအသက်50ကျော်လေးများသာရှိသေး၍နာမည်ကောင်းလက်မှတ်အမြောက်များရရှိဘူးသည့်အပြင်ယာရုတိုးတက်ခံထားခြင်းခံရလိမ့်မည်ဟုသောသတင်းကိုလည်းလူတိုင်းကြားသိနေကြသည်ဤသို့သောအခြေအနေ၌ဥလူဝပင်စင်ယူလိုက်ပြီးဟု၍ရုတ်တရက်ထွက်ပေါ်လာခြင်းဖြစ်လေသည်ဥလူဝနှုတ်ထုတ်ခြင်းအကြောင်းကိုရိပ်မိသူနဲပါခဲ့တော်လဲအမှန်တိုင်းမှာအလောဝတရားကတလန်မှန်သည်ဟုယုံကြည်သောအရာကတလန်ဖြစ်နေသောကြောင့်မိမိ၏အဖြစ်ကိုမကျေနပ်၍စိတ်ရှုပ်သည်နှင့်နှုတ်ထွက်ခဲ့ခြင်းဖြစ်သည်ဥလူဝနှုတ်ထုတ်လိုက်ခြင်းမှာပတ္တိမာဘီဘီအမှုနှင့်ပတ်သက်ကောင်းပတ်သက်လိမ့်မည်ဟုရိပ်မိသူအနေငယ်ရှိတော်လဲအကြိုက်ကားတလန်ဝတရားကတလန်ဖြစ်နေသောကြောင့်နှုတ်ထွက်သည်ဟု၍ရိမ့်မိသူရှားပါလာသည်ပရိသတ်အထင်မှာအမှုပိတ်၍ကျိုးစင်တက်သူတက်သွားသောအခါလက်ဆက်တက်တော်သည်ထင်ကြသည်ဆင်ဆက်မှာဤမြနှင့်မပြေဆုံးသေးပေဥလူဝ၏နှုတ်ထွက်စာတင်လိုက်သည်တွင်မှထိုအမှုဆုံးသက်သွားတော်သည်ဥလူဝမှာခက်နှောက်ကြသူတယောက်မဟုတ်တော်လဲအတွေ့အခေါ်အယူအဆများမှာခက်ဆန်ဆန်ရှိနေသေးသည်သို့ဖြစ်၍မင်းစီတယောက်က၎င်း၏အလုတ်ခမ်းတဲ့သူကားချက်လေးတစ်ခုယူလာ၍ဥလူဝကလှမ်းယူကြည့်ရှုလိုက်သောအခါအနေငယ်နှာခေါင်းရှုံသွားသည်၎င်းစာချက်ပေါ်၌ဒေါက်တာပက်တီမာဘီဘီဟူသောစာလုံးများရိုက်နှိပ်ထားလျာမိမအမည်ဖြစ်လျက်နှင့်ဒေါက်တာဘွဲ့ခံယူထားသည်ကိုတွေ့ရှိရသောကြောင့်ဖြစ်သည်ဥလူဝသည်မိမများဒေါက်တာဘွဲ့ယူသည်ကိုသဘောမတူနိုင်အောင်ရှေးဆန်သောလူကြီးတယောက်ဖြစ်ပြီ၏သို့သောပတိမာဘီဘီဆိုသောကြောင့်မြန်မာမိမတယောက်မဟုတ်နိုင်သဖြင့်တော်ပါသေး၏ဟုအောက်မေဟန်တူသည်ဝင်းမစေးဟုပြောလိုက်၍မင်းစီသည်အခန်းပြင်သို့ပြန်ထွက်သွားစဉ်ဒေါက်တာဆိုခြင်းအပြင်ဆရာဝန်ဘီလောဒိုတိမဟုတ်ဒေါက်တာဘမော်ရိုကဲ့သို့သောဒေါက်တာမျိုးဘီလောမြည်သည့်ကိစ္စနှင့်မိမိထံလာရောက်ခြင်းဖြစ်လေသည်စသဖြင့်စဉ်စားတွေးတော့၍မဆုံးမီအသားမလတ်လှတော့လဲဘီလတ်သူတယောက်ရှုံအောင်ခက်ဆန်ဆန်ဝတ်ထားသည့်ရုပ်ရည်တနာကမရှိသောအိန္ဒိယတိုင်းသူတယောက်ဝင်လာလေသည်ဥလူဝသည်အသက်30ကျော်ခန့်ရှိသောထိုမိမ၏မျက်နာကိုကြည့်လိုက်ခြင်းအပြင်ညံသောမိမတယောက်မဟုတ်နိုင်ဟုအကဲခတ်မိသည်ထိုမိမသည်ဥလူဝညွန်ပြသောကလထိုင်ပေါ်တွင်ထိုင်မိသောအခါဥလူဝကကျွန်တော်ဗာမျက်ဆောင်ရဲ့ပေးစီလိုပါတယ်လေခင်ဗျာဟုအင်္ဂလိပ်လိုမေးရာတွင်ထိုမိမသည်အထက်သွားများ၌အစွဲတစ်ဖက်တစ်ချက်တွင်ကွက်ထားသောရွှေများဝင်းကနေပေါ်လာအောင်ပြုံးလိုက်ပြီးနောက်ကိစ္စတစ်ခုရှိတဲ့အတွက်10မိနစ်ခန့်စကားပြောဖို့ခွင့်ပြုစီလိုပါတယ်ဟုပြန်ပြောသည်ဥလူဝသည်ဝမ်းမြဝမ်းသာခွင့်ပြုပါကြောင်းပြောသောအခါမိမသည်စာတစောင်ကိုလှမ်းပေး၍ဥလူဝကလှမ်းယူလိုက်ရာတွင်ပြည်ထရေးဌာနမှစာဖြစ်သည်ကိုတွေ့ရသည်စာရဲ၌ကဒေါက်တာဖက်တီမာဘီဘီအလိုရှိသောအရာကိုဆောင်ရွက်ပေးလိုက်စီလူချောင်းတောင်းခံသည့်အတိတ်ပဲမျိုးပါရှိသည်ထို့နောက်မိမကရန်ကုန်မြို့မှာဇက်ဖရူလာဆိုတဲ့ပုဂ္ဂိုလ်သိပါသလားရှင်ရန်ကုန်မြို့ကကျဲပြီးတောင်းကိုခမရကျွန်တော်မကြားမိပါဘူးမိမကလည်းအတော်အံ့ဩပုံရသည်ရန်ကုန်ကျဲတယ်ဆိုပေမဲ့ကာလကတားလောက်တော့မကျဲသေးဘူးထင်တာပဲကာလကတားမှာတောင်းသူ့နာမည်ကိုကြားဘူးတဲ့လူခက်ရှားရှားပဲဒီကမှာတော်တာကျွန်တော်အပြစ်ပဲထားပါတော့သို့တော့ရှိပါစေအရေးမကြီးပါဘူးဒီမှာနာမည်တစ်မျိုးမှဲ့ခြင်းမှဲ့ထားမှာပေါ့ဒါဖြင့်
အမီနာဘီဘီတို့အမှုအကြောင်းရောကြားဘူးမှာပေါ့ကြားဘူးပြီလားဒေါက်တာသူနဲ့ဆွေမျိုးတော်ဆက်ပါသလားဟုတ်ကဲ့ညီမရင်းပါပဲကျွန်မကအမပါအမီနာဘီဘီတော့မရှိတော့ဘူးဆိုဟုတ်လားဘက်တီမာသည်လက်ဆွဲအိတ်ကလေးထဲမှလက်ကင်ဘဝကိုထုတ်ယူ၍မျိုးလုံးများ၌ဝိုင်းလာသောမြေးစာများကိုဖြင်းညင်းစွာတုပ်ပေးလေသည်ဆင်ဆက်မှာအမီနာဘီဘီသည်နမဲကြီးနိုင်ငံသားသူများ၏စရင်တွင်ပါဝင်၍စုံထောက်အရာရှိတို့မျက်ခြေပြက်မခံနိုင်သောမိမတူဖြစ်သည်အမီနာမှာရင်းပွဲများတရုတ်ကလပ်များဟိုတယ်များသို့မှန်မှန်တက်သောကပြားမှတတိုက်တွင်တယောက်ပါဝင်ဖြစ်၍ပထမရန်သုံးဖြုံးနိုင်သောလူတိုက်နှင့်တရွဲတွဲသွားလာနေထိုင်ခဲ့သောအိန္ဒိယတိုင်းသူတယောက်ဖြစ်သည်ရင်းမျိုးအရာရှိများကလည်းအမီနာတို့လူစုအားကိုကင်မာဖီးယားနှင့်ဘိန်းချသည်ဟုမသင်္ခါသဖြင့်အမြဲတမ်းအနက်ခံ၍လိုက်ခဲ့ရာပလိပကလည်းလက်နက်များသွင်းသောအလုတ်တွင်အောင်သွဲကြသည်ဟု၎င်းတို့အားမယုံသင်္ခါပစ်ခဲ့ကြ၏တနေ့သောအမီနာကိုယ်တိုင်မောင်းသောကားသည်ဓာတ်တိုင်ကိုဝင်တိုက်၍ကားပြားမှနှစ်ယောက်ဆေးရုံတက်ရခြင်းကြောင့်အရန်မောင်းသည်ဟုဒဏ်ရိုက်ခံရသောပြစ်မှုမျိုးထက်ဇိုးသွန်းကြီးကျယ်သောပြစ်ချက်ကမရှိသေးချေတခါကအမီနာမှာပလိများမြေချေပြတ်သွားသည်နှင့်လိုက်လံစုံစမ်းသောအခါအိန္ဒိယတိုင်းသားတယောက်နှင့်လက်ထပ်၍ကမာရွေ့ပစ်၌ငြင်းချမ်းစွာနေထိုင်ကြသည်ဟုခြေရာခံမိ၏သို့သောများမကြမီအတွင်လက်မရကွဲသွား၍အမီနာမှာအိန္ဒိယပြည်သို့ရောက်သွားသည်ဟုမှတ်ထင်ရဘူးလေသည်အထက်ပါချင်းရမှာဒူဒူချာချာမဟုတ်တော့လဲစုံထောက်ဌာနမှတ်တမ်းများတွင်ထည့်သွင်းပေါ်ပြပါရှိလေသည်ထူးသည်ဖြစ်စေမထူးသည်ဖြစ်စေချုပ်ရှင်သည်ဟုထင်ရသောနိုင်ငံသားသူနိုင်ငံသားဆိုလျင်မှတ်တမ်းတင်ယူထားသောထုံးစံလည်းရှိပေသည်တခါတရံတွင်ထူးသည်မထင်ရသောအဖြစ်ပြက်လေးများမှထူးခြားသောရာဇဝတ်မှုကင်းများဖြစ်ပွားတတ်ခြင်းကိုလည်းကြုံရဘူးလေသည်ပတိမာဘီဘီသည်၎င်းတို့ဒီအမနှစ်ယောက်အကြောင်းကိုအောက်ပါအတိုင်းပြောပြသည်ကျမတို့ဖခင်ကအိန္ဒိယပြည်စီရန်ပူမြို့မှာအထူးကရနာမည်ကြီးတဲ့ဒေါက်တာကြီးတယောက်ဖြစ်လို့မို့ကွယ်လွန်သွားတဲ့အခါမှာငွေ၅သိန်းထားပစ်ခဲ့နိုင်တယ်ကျမကဖခင်ဆုံးတဲ့အခါမှာဈေးကြောင်းမှာဈေးတက်တင်ကြလို့တတရနဲ့ရောက်နေပါပြီအမီနာကတော့ကျမလိုမဟုတ်ပျော့ပျော့ပါးပါးနေတတ်တဲ့ဝါသနာရှိပါတယ်ဖခင်ကွယ်လွန်ပြီးတဲ့နောက်အမီနာကဘိုင်းစကုပ်ဇက်လိုက်လှုပ်ချင်လာတယ်ဆိုပြီးကလကတ္တသို့ထွက်သွားပါတယ်။ကလကတ္တမှနယူးဒေလီ၊မက်ဒရက်၊ဘုံဘိုင်စသဖြင့်ရှောက်လေပြီးနောက်ဆုံးမှာရန်ကုန်ရောက်သွားတယ်လို့ကြားရပါတယ်။ရန်ကုန်မှာဆက်ဖရူလာဆိုတဲ့လူနဲ့ဘယ်လိုတွေ့ပြီးဘယ်လိုအကြောင်းပါကြတယ်မပြောတတ်ပါဘူး။အမီနာကလူပေါင်းစုံသွားလေတော့ကျမကိုတောင်ခက်မိမိဖြစ်သွားပါတော့တယ်။ဖခင်အမွေကိုယမနှစ်ယောက်ခွဲဝေကြပြီးသူ့ဝေစုဟာတော့ဇက်ဖရူလာနဲ့သုံးဖြုတ်ပြစ်လိုက်ကြဟန်တူပါတယ်။ကမာရွတ်မှာသူ့အကြောင်းကိုထောက်လန်းကြည့်တော့သူတို့လင်မယာတိတ်ကြကြကြီးပေါင်းတဲ့တဲ့လက္ခဏာမရှိပါဘူး။လင်းငါ6လလောက်ကြဟန်တူပါတယ်။ဇက်ဖရူလာဆိုတဲ့လူကလည်းမိမခဏခဏယူရဲဆိုထင်ပါရဲ့။ကမာရွတ်ကအိနီပါချင်းတွေစုံစမ်းကြည့်တော့အမီနာကဇက်ဖရူလာကိုစွန့်ပစ်ပြီးထွက်သွားတယ်လို့ပြောကြတယ်။ဇပ်ပူလာကတည်ရင်မိမရဘူးတာပေါ့အိန္ဒိယပြည်မှာ3-4ယောက်ရဘူးတယ်ရန်ကုန်မှာတောင်အမီနာနဲ့မရခင်တယောက်ရဘူးတယ်လို့ပြောကြပါတယ်သူယူတဲ့မိမတွေဟာနောက်ဆုံးမှာသူ့ကိုစွန့်ပစ်ပြီးထွက်ပြေးတာကြီးပဲလို့ပြောကြပါတယ်ညီမအမီနာကိုတော့သူတပ်ပစ်တယ်လို့ထင်ပါတယ်မဟုတ်နိုင်တာပဲဗျာကျုပ်တို့စီမှာမိမတယောက်ကိုအလွယ်တကူတပ်ပြီးဖြောက်ပစ်ပစ်ဖို့လွယ်တာမှမဟုတ်တာထွက်ပြေးတယ်ဆိုတာမှန်ပါလိမ့်မယ်ပတိမမပီသည်ဥကောင်းကိုရမ်းလေသည်သူထွက်ပြေးရင်ဘယ်ပြေးမလဲရှင်ကျမတို့မှာညီမနှစ်ယောက်တည်းရှိလို့မို့ကျမစီကိုလာမှာပေါ့ပျော်ပျော်ပါပါနေတဲ့အခါမှာကျမကိုမိမိရော့ရော့နေတတ်တော့လေအကျဉ်းချက်ကြလျင်ကျမစီလာနေကြပါရှင်ဇက်ဘရူလာနဲ့တွေ့ပြီပြီလားမနေ့ကပဲတွေ့ခဲ့ရပါတယ်သူမျက်နှာမြင်လိုက်ရကလေးကအမီနာတော့မရှိကြတော့ဘူးလို့ကျမတွေးမိပါတယ်ဒေါက်တာတယောက်ဆိုတော့အရင်မတွေးပေဘူးအကြောင်းတစ်ခုခုရှိလိမ့်မယ်ဆိုတာယုံကြည်ပါတယ်ဘယ်လိုအကြောင်းတွေများတွေးခဲ့မြင်ခဲ့ရလို့လဲဗျာကျမစိတ်ထင်မှာထင်တာပဲရှင်တွေးပြောတယ်ဆိုတာမျိုးလိုပါပဲချေချေမြင့်မြင့်ပ
ဖော်ထုတ်ပြောပြစရာတော့မရှိပါဘူးသို့တော့ကျမစိတ်ထဲမှာတော့တက်အကြီးဆွဲလန့်နေတော့တာပါပဲခုနေခါမှာဒီအခန်းလေးကိုအမီနာဝင်လာစေဦးတော့ကျမကဖြင့်ကိုထင်ပြတယ်လို့ဆိုတော့မှာပဲရှင်ဒါတော့သေးချသလားဗျာဇဘရူလာဆိုတဲ့လူဟာကမိမခဏခဏယူတတ်တယ်ဆိုတာထက်ပိုပြီးတော့ဘာများကြားဘူးကသေးလို့လေဗျာကျမကတော့စုံစမ်းတော့မှာပဲကျမခြေရခံပြီးတဲ့အချက်တစ်ခုကတော့အမီနာဟာရန်ကုန်မှထွက်မလာမီဘန်တိုက်မှငွေ6000ထုတ်သွားတဲ့အဲ့ဒီငွေတွေဘယ်ရောက်သွားသလဲရှင်ဇဘရူလာကိုမေးမကြည့်ဘူးလားမေးကြည့်တယ်သူပြောကတော့အမီနာဟာသူထုတ်တဲ့ငွေကိုသူ့ဟာသူယူသွားတဲ့အပြင်ဇဘရူလာရဲ့ငွေတဲကတောင်မှယူသွားပါသေးတယ်တဲ့ဒါကြောင့်မို့အဲ့ဒီငွေတွေကျွန်မကစိုက်ရော်ပါလို့တောင်ပြောနေသေးတယ်နေရာကျလိုက်လေဗျာစုံတော့ဝတ္ထုတွေကအပြက်ပြက်လို့ဖြစ်နေပြီကောဟုတ်မထင်ပါတောက်တာရဲ့တန်တရာရမှာခမားမှားနေပါလိမ့်မယ်သို့တော့ဇက်ဖရူလာကိုကြုတ်ကိုယ်တိုင်သွားပြီးတော့စုံစမ်းကြည့်ဦးမယ်လေဒိုနေညာ၌ဥလူဝသည်ကမာရွတ်ဘူတာယုံမှဆင်း၍ဇက်ဖရူလာ၏နေအိမ်သို့ဒုက္ခောက်တစ်ချောင်းနှင့်လမ်းလျှောက်သွားရာဝန်းချံကြီးအတွင်တိုက်ရက်စွာဆောက်လုပ်ထားသည့်တိုက်ခန့်အင်ကြီးသို့ရောက်သောအခါအင်ကြီး၏အခြေအနေကိုလှမ်းမြော်ကြည့်ရှုသည်အင်ကြီးမှာမျက်နှာစာဘက်၌စင်ဝင်ဆောင်ရှိတော်လဲလဝဲဘက်၌စင်ဝင်ဆောင်အသက်တစ်ခုမကြာမီကဖြစ်ဆွတ်ဆောက်လုပ်ထားကြသည်ကိုမြင်ရသည်အင်ကြီးမှာကုံဆောင်လေးတွင်ဆောက်လုပ်ထားခြင်းဖြစ်၍ဘူတာယုံဘက်မှရှုမြော်ခင်ကောင်းလာပေသည်ဥလူဝသည်ဝင်းတကားကိုခောက်လိုက်သောအခါတွင်ဇက်ဖရူလာကိုယ်တိုင်ဝင်းတကားသို့ရှောက်လာ၍ဖွင့်ပေးလေသည်ဇက်ဖရူလာ၏ကိုလုံးကြီးသည်အရက်၅ဘီ၈လက်မှတိတိမြင်သောလူဝါကြီးဥကောင်းထက်မှမိုးလျက်ရှိတော်သည်ဥလူဝါကမြည်သူမြေဝါဖြစ်ကြောင်းပြောသောအခါဇက်ဖရူလာသည်တည်ငြိမ်သောမျက်လုံးကြီးများဖြင့်ဥလူဝါကိုကြည့်နေလေသည်ဒီကြောင့်အရာဝမ်းသာပါရခင်ဗျာဟုအင်္ဂလိပ်လိုပြောလျက်ဇက်ဖရူလာသည်ဥလူဝါကိုအိမ်ထဲသို့ဖိတ်ခေါ်သွားရာတရက်တန်ရှင်းစွာခင်းချင်းပြင်ဆင်ထားသောဧကန်သို့ရောက်သောအခါမှထိုင်ကြသည်အင်ရှင်သည်ဥလူဝါအားစီးကရက်ဘူးနှင့်မိချက်ကိုတဲခင်းပြီးနောက်ခမည်းကိုဖတိမာဘီဘီကလွတ်လိုက်လို့ရောက်လာသလားလို့ကျွန်တော်တွေးနေတယ်မှတ်ပါတယ်ဗျာ။အော်ဟုတ်ကဲ့လား။ညီမလုပ်တဲ့သူကကျွန်တော်ငွေယူထွက်ပြေးလို့စိတ်ညစ်နေရတဲ့အထက်မှာအမားလုပ်တဲ့သူကလာပြီးတော့နှောက်ရှက်နေပြန်ပြီ။ခက်လိုက်တဲ့လောကကြီးပါပဲဗျာ။ဒါထက်ခမည်းမရဘမ်းပါလေ။မန္တလေးလိုလိုပြုံးလွင်မြို့လိုလိုပါပဲခမည်း။တည်တည်ချာချာတော့မပြောတတ်ပါဘူး။သူစီကစာရီတော့ရပါတယ်။နေ ਉ ကျွန်တော်ယူပြပါမယ်။ဆက်ဖရူလာသည်ထိုင်ရာမှထားသွား၍လိပ်စာမပါသောစာတစ်စောင်ကိုယူလာပြီးလင်ဥလူဝါအားပြရာအထက်ပါတိုင်းပါရှိသည်။ကမာရွတ်မှပြင်းလာ၍ထွက်သွားရပါသည်။ဤစာကိုမိအထပေါ်၌ရေး၍ဘကိုးဘူတာ၌ထည့်ခဲ့ပါသည်။ကျမကိုမရှာပါနဲ့။ကြွာရှင်းကြပါစို့။ဥလူဝသည်အပြာရောင်ရှိသောစာရွက်ကလေးကိုဖတ်ပြီးနောက်လန်လောကြည့်ရှုနေသည်ခမရွတ်အိမ်မှာတုံးနေကြစာရွက်ပဲလားမဟုတ်ပါဘူးတွေ့ရနေရာကယူပြီးရေးထန့်အတူပါတယ်၎င်းတို့အိမ်၌တုံးသောစာရေးစက်ကူကိုတောင်းယူကြည့်ရှုသောအခါအိမ်မဲနှင့်တကွရိုက်နှိပ်ထားသည်ကိုတွေ့ရသည်ထို့နောက်ဥလူဝသည်ဇက်ဖရူလာ၏မျက်နှာကိုစက်ကနေမော့ကြည့်လိုက်ရာတည်ငြိမ်စွာရှိနေသည်ကိုတွေ့ရသည်တော်ရမယ်ဆိုတော့ခမရဘာမှမတိုင်မင်ဘူးလားဘာမှမတိုင်မင်ပါဘူးဗျာမျိုးတဲသွားလို့လို့နဲ့ဒီစာရောက်လာတော့မှတီးရတော့တာပဲသူ့အမကတော့တော်သက်ပြစ်တယ်လို့ထင်နေတာဟာဟာပြောင်ပြောင်ဖွင့်ပြီးတော့ဆွတ်ဆွဲသလားကျွန်တော်ရှိရင်ပြောင်ပြောင်ကြီးဆွတ်ဆွဲတာပဲခမရအနီးနားမှာအစည်းကံတွေမရှိပြီလို့ပေါ့ဗျာလို့မို့ရင်တော့အစည်းကံတွေကရက်ရွာထဲမှာဘာတွေလျှောက်ပြောကြကုန်မယ်မပြောတတ်ပါဘူးအစည်းကံဆိုတဲ့လူစားမျိုးကဆရာအတင်ပြောတဲ့နေရာမှာပထမတန်းမှာပဲဥလူဝသည်ဇက်ဖရူလာ၏မျက်နှာကိုစစ်စစ်ကြည့်လျက်ရှိရာဇက်ဖရူလာကလည်းတည်ငြိမ်စွာပြန်ကြည့်လျက်ရှိသည်ဖတ်တီမာဘီဘီကကျွန်တော်အကြောင်းပြောပြထားလို့ခမည်းကကျွန်တော်ကိုမတင်ခါဘူးထင်တယ်မတင်ခါလို့ရှိရင်လည်းရှာကြည့်လေဗျာတိန်လုံးဖြိုပြီးတော့ရှာခြင်းရှာဝင်းထဲတွေ့ပြီးတော့ကြည့်ခြင်းကြည့်ကျွန်တော်စီမှာသူ့ပစ္စည်းရဲ့လို့ဘာတစ်ခုမှမကြံရပါဘူးဝယ်ဟောင်းလေးနည်းနည်းပါးပါးရှိရပါတယ်ခမည်းကြည့်ခြင်းသေးလားလာကျွန်တော်ပြမယ်ဥလူဝသည်ဇက်ဖရူလာနှင့်အတူလိုက်သွား၍အိမ်ပေါ်တက်၌ရှိသော
အိတ်ခန့်သို့ရောက်ကြသည်ဝဲပီတော်ကြီး၌ချိတ်ထားသည့်ဃဝွန်၃လေးတဲဖနက်၄၅ရံနှင့်တူလီမိုလီမိမအသုံးဆောင်များကိုတွေ့ရသည်ဥလူဝသည်ဖနက်များအနက်မှတရံကိုကောက်ယူကြည့်ရှုရာအသက်ဆက်ဆက်ဖြစ်သည်ကိုတွေ့ရသည်ထို့နောက်အင်ကန်းများနှင့်ဝင်းချံတို့ကိုဇဗူလာ၏တိုက်တွန်းချက်အရာကြည့်ရှုသေးသည်သို့သောမတင်ခါပွဲတစုံတရာမျှမတွေ့ရချေနောက်ဆုံး၌ဥလူဝသည်အင်္ဂရိကင်ထသည့်မပြင်းမပြတ်ရှိနေသောအဆောင်သက်တစ်ခုကိုလက်ညှိုးထိုးလျက်ဒီဆောင်းကဖားတွက်လေတခြားဟိုယူလာဗျာအမီနာကကျွန်တော်ရင်ကျင်းလာတယ်ဆိုလို့သူ့ဖို့ရေချိုးကန်တစ်ဆောင်းဒီဘက်မှာကပ်ပြီးတော့ချဲ့ဆောက်ပေးရတယ်ဗျာကျွန်တော်ရွယ်ချက်ကဒီနေရာမှာစာကြည့်ကန်လို့ဖို့မှန်းထားတာမေမင်းကြီးမကသူ့ဖို့ရေချိုးကန်လောရမယ်ဆိုလို့သူ့လိုလာရခြင်းဖြစ်ပါတယ်ဗျာကျွန်တော်မချမ်းသာတော့လေသူ့အတွက်ဆိုရင်မတွတ်မတူအလိုလာရတာကြီးပဲဗျသူမှာတော့ပတ်စံပေါ်လိုက်တာជីជីတက်လို့ကျွန်တော်ကတော့တပြားတစ်ချက်မှပေးဘူးတယ်မရှိပါဘူးဗျကျွန်တော်ကလိုချင်လို့ပြောရခြင်းမဟုတ်ပါဘူးဖြစ်ရပုံကိုပြပြရခြင်းဖြစ်ပါတယ်မိတ်ဆွေကအိမ်တော်ဘက်ကိစ္စမှာတဲပြီးမညီညွတ်ခဲ့တာများရှိတယ်လို့ပြောကြတယ်ကုသကံပေါ့လေဒါမျိုးကခက်သားကိုဗျဆဖရူလာဒီဥလူဝိုင်စကားကိုလိုက်လိုက်လဲလဲသဘောတူပဲမရှိအင်တင်တင်ဖြင့်ဟုတ်ပါဟုတ်ပါဟူ၍သာအိုက်ပြောရှာလေသည်ဥလူဝသည်မိမိယုံခန့်သို့ပြန်ရောက်သောအခါပတိမာဘီဘီသည်ယုံခန့်မှစောင့်မျှော်လျက်ရှိသည်ကိုတွေ့ရလေသည်မိမသည်ဥလူဝ၏မျက်နှာကိုမြင်လိုက်ရသည်နှင့်တပြိုင်နက်လင်မြန်သောညံဖြင့်ဒီကနေ့ဖို့စုံထောက်လို့တဲပြီးတော့မဟန်ခဲ့ဥမှတ်တယ်ဟုပြောလိုက်သည်ဒေါက်တာကသူတစ်ပါးစိတ်ကြံကိုအကဲခံနိုင်တဲ့မိမတယောက်ပါလားကျုပ်စိတ်ထဲမှာကျေနပ်ခဲ့တာတခုပဲတွေးကြရတယ်ဗျ။ဘာလဲဆိုတော့ဇဗူလာဆိုတဲ့လူဟာတတ်သက်လူလင်တယောက်ပဲ။အမီနာကိုသူတတ်မတတ်တော့မသေးကြသေးဘူး။သို့တော့သူလိန်တာကတော့သေးကြတယ်။သူတို့အိမ်တို့ဝင်းတို့ကိုတေးသေးရှာရှာရှာကြည့်ဖို့အမေးရရင်တခုခုတော့တွေ့အောင်ရှာနိုင်မယ်လို့ရှင်းထင်ပါလား။တဲမထင်လာပါဘူး။ဒီလူကတာမန်ရာဇွက်ကောင်တယောက်မဟုတ်ပေဘူး။တော်တော်ညံသွားတယ်ဗျ။သူမယားတွေကိုသူတတ်ပစ်ခဲ့တယ်ဆိုလို့ရှိရင်ပတိမာဘီဘီဒီရုတ်တရက်မျက်နှာပြက်သွား၏လူတယုံမှန်ခဲ့လင်တော့ပေစားတည်စီရပါမယ်ရှင်လွတ်နိုင်ရလားပတိမာဘီဘီတဲ့ဖះရှင်မှာသစ္စာပြုထားတဲ့မိမပါရှင်ဟုဆိုကာမိမတံပဲ့လေအမျက်ကြီးသောအမှုအရာနဲ့လက်သည့်နှစ်ဖက်ကိုဆုပ်၍ပြသည်တို့ရတွင်ပညာတတ်မိမတယောက်ဖြစ်သည့်အတိုင်းချက်ချင်းပင်တတိယ၍အမျက်ကိုချုပ်ပြီးလင်တိကမရှင်ညီမလေးအတွက်စိတ်ကိုထိခိုက်လွန်းလို့မထင်းသိမ်းနိုင်အောင်ဖြစ်မိပါတယ်ဟုတောင်းပန်လေသည်ပတိမာဘီဘီသည်တစုံတရာဆုံးဖြတ်ချက်ချလိုက်သည့်အမှုရနှင့်ထိုင်ရမှထားလေဥလူဝသို့လက်လန်းပြီးလင်ကိုင်းကျမပြန်လိုက်အောင်မယ်ကျမကိုနောက်ထပ်ပြီးမတွေ့လို့ရှင်လေမန်အောင်ရက်ပါနဲ့ဟုဆိုကာထွက်သွားလေသည်ဥလူဝသည်ပတိမာဘီဘီနှင့်နောက်ထပ်တွေ့ဆုံခွင့်မရချေသို့သောပတိမာဘီဘီအကြောင်းကိုသတင်းစာတစ်စောင်၌ဖတ်လိုက်ရသည်ဖရပုံကလမဲကျော်ကြောက်တံပရံပြစူဆောင်းချင်းအလုံ၌ဝါသနာပါသောမဂိုလန်ရှေဘွန်သာလန်ဘာဘူးတယောက်၌ရှေခက်ကအိန္ဒိယပြည်တွင်အလွန်တရာနမဲကြီးခဲ့သောနာဂျဟန်မီဖရာ၏ချစ်ကြောက်လက်ဆော့တခွင်ရှိဘူးကြောင့်၎င်းလက်ဆော့မှာပရံပြအစစ်မဟုတ်ချစ်ကြောက်မျှသာဖြစ်တော်လေနမဲကြီးမီဖရာကြီးဝတ်ဆင်သည့်ပရံပြလက်ဆော့နှင့်တပုံစံနှင့်တူအောင်ရှေပရင်ဆရာတယောက်လောက်ခဲ့ခြင်းဖြစ်သောကြောင့်အဟောင်းအမြင်စုဆောင်သောပုဂ္ဂိုလ်များကမျက်နှာနှစ်သက်ကြကြောင်း၎င်းလက်ဆက်တွင်စုထားသည့်ရွှေနှင့်ချစ်ကြောက်တို့မှဆင်ဆက်အားဖြင့်အဖိုးငွေ200ကျပ်မြတ်ထက်ထိုက်တန်မည်မဟုတ်တော့လေရာဇဝင်လက်ဆော့ဖြစ်သည့်အတွက်ကြောင့်ဘယ်အခါမဆိုတထောင်ကျပ်ပေး၍ဝယ်ယူမိသူရှိကြောင်းဒိုလက်ဆက်ကိုပတိမာဘီဘီသည်အဖိုးငွေ1200ကျပ်ပေး၍ဝယ်ယူလိုက်ကြောင်းလက်ဆော့ကွင်းထားပုံမှာလဲရှေ့ပုံတံတန်ဖြစ်၍အလွန်ထူးဆန်းသောကြောင့်ထိုကဲ့သို့အယောင်းဝယ်ဖြစ်သောအခါတွင်သတင်းထောက်များကဓာတ်ပုံရိုက်ကူးကြ၍သတင်းစာ၌ထည့်သွင်းဖော်ပြလိုက်ကြောင်းထိုလက်ဆော့မှာတကယ်ဝတ်ဆင်ရန်မရွယ်ဘဲဗရံပြအဆက်လက်ဆော့နှင့်ပုံစံချင်းတူအောင်လှုပ်ထားသည့်အတွက်ကြောင့်တံပိုးရှိခြင်းဖြစ်ရာညီမလေးတယောက်ပျောက်နေသည့်အတွက်ကြောင့်စိတ်ညစ်ညူးပုံရသည့်ဖတီမာဘီဘီကဲ့သို့သောမိမတယောက်က၎င်းလက်ဆော့ကိုဝယ်ယူသည်မှာဥလူဝအဖို့၌နားမလည်နိုင်အောင်ဖြစ်ခဲ့တော်လေသည်ဥလူဝမှာ
လက်စော့အကြောင်းကိုကြားရသဖြင့်အံ့ဩမိတော်လဲသူများမကအံ့ဩဖွယ်ကောင်းသောအချင်းရာကိုကြုံတွေ့ရပြန်သည်တနေ့တစ်နေ့ဖတီမာဘီဘီသည်ဥလူဝါ၏ရုံးခန်းထဲသို့ဘွားကနေဝင်လာ၍ဥလူဝါညွန့်ပြသောကလထိုင်၌ထိုင်ပြီးလျှင်ဥလူဝါရှင်ကျမတော်ဇဖရူလာအပေါ်မှာအထင်မှားခဲ့ပြီဥလူဝါလည်းအံ့ဩသောမျက်နှာနဲ့ငေးကြည့်ပြီးနောက်ခမည်းကဇဗရူလာနဲ့အခုတော့တွေးခဲ့လို့လားဖတီမာဘီဘီသည်ညီမြန်းသောမျက်နှာကိုလက်ကင်ပေါ်အဖြစ်တုပ်လျက်တွေးခဲ့ရမကားဝရှင်သူနဲ့ကျမလက်ထတော်မလို့ဟိုက်တော်ပါပြီဗျာသူ့အကြောင်းတလောက်သိရပြီးတဲ့နောက်မှာကျမတို့ရှင်တို့ကလက်ဆက်သက်တော့သူ့ကိုထင်မှားနေကြတာပြီဦးတကယ်ဆိုတော့ဇဗရူလာလိုကျင်နာတတ်တဲ့ယောက်ျားချစ်ခင်တတ်တဲ့ယောက်ျားကိုချင်းစာနာတတ်တဲ့ယောက်ျားလောကမှာရှာလို့တွေ့နိုင်ုံလားရှင်တည့်ရပါပြီဗျာတဲကောင်းတဲဟုတ်တဲနေရာကြသို့တော်ဒီเจ้าကိုခမညာကောင်းကောင်းကြီးစဉ်းစားပြီးပြီလားဒေါက်တာအဖန်တလဲလဲစဉ်းစားပြီးပါပြီဒါဖြင့်လက်ထတော်မှာအေကန်နာပေါ့လေမလွဲတော့ပါဘူးသို့တော်အမီနာကွာရှင်းတဲ့ကိစ္စလေးပြည့်ပြတ်တော့ကျမစောင့်ရအောင်မေတပတ်လောက်ကြာလိမ့်မလားမဆုံနိုင်ဘူးဒီတော့တွင်မှာကျမတော့သူ့အိမ်မှာပဲတက်ခုနေရမယ်တော့ကျမတယောက်တည်းမလျော်လို့အမတယောက်ကကျမနဲ့အတူလာနေပါတယ်လျှက်ပတ်ပါပြီဗျာအရင်ကတော့ကကျမနှုတ်ဆက်တော့ရှင်နဲ့ကျမနောက်ထပ်တွေ့ဖို့မရှိဘူးလို့ပြောမိတယ်မဟုတ်လားဒီတခါတော့တကယ်ပါပဲရှင်တွေ့ဖို့မရှိပါဘူးဥလူဝါမှာလည်းဖတီမာဘီဘီနဲ့နောက်ထပ်တွေ့လို့သေးသည်ဟုမပြောနိုင်ပါရဲ့ဖတီမာဘီဘီသည်ရုတ်တရက်နှုတ်ဆက်၍ထားသွားလေတော့သည်ဖတီမာဘီဘီသည်ကြိုက်ကြိုက်ထွက်သွား၍အခန်းဝသို့ရောက်သောအခါတွင်လက်ထဲ၌ပါသောအိတ်ကလေးသည်ကျမ်းပြင်ပေါ်သို့လွတ်ကျသွားသည်နှင့်တဖန်ကောက်ယူ၍ထွက်သွားလေသည်အိတ်ကလေးသည်ကျမ်းပေါ်သို့ကျသောအခါပွင့်သွား၍စာရွက်လေးတွင်ထွက်ကျကြံရစ်သည်ကိုပတီမာဘီဘီမမြင်သည်နှင့်သွားမြဲတိုင်းထွက်သွားသည်ဥလူဝါသည်စာရွက်ကလေးကြံရစ်သည်ကိုမြင်၍ကောက်ယူကြည့်ရှုရာတွင်ပြေစာဖြတ်ပိုင်းတစ်ခုဖြစ်နေသည်ကိုတွေ့ရသည်မကြမီဖတီမာဘီဘီသည်မိမိပစ္စည်းတစ်ခုကြားကြံရည်သည်ကိုသိရ၍ဥလူဝါအခန်းသို့ပြန်လာသောအခါဥလူဝါကဒါလေးကြားကြံခဲ့လို့ပြန်လာတယ်မဟုတ်လားရော့ပါဒေါက်တာကျေးဇူးတင်ပါတယ်ရှင်ဖတီမာဘီဘီသည်စာရွက်ကလေးကိုလှမ်းယူ၍အိတ်ကလေးထဲသို့ထည့်သွင်းပြီးလျှင်ထွက်သွားပြန်လေသည်ဥလူဝါသည်ဖတီမာဘီဘီကြားကြံခဲ့သောပြေစာဖြတ်ပိုင်းကိုမြင်လိုက်ရခြင်းအတွက်ကြောင့်စဉ်စားစစ်ကူရန်အချက်လက်များစွာပေါ်ပေါက်လာတော့သည်နောက်တနေ့၌ဥလူဝါသည်ဖတီမာဘီဘီထံမှကျင်းနန်းစာတစ်စောင်ရရှိလျာ၎င်းတွင်ဖတီမာဘီဘီသည်ယမနေ့ကပြောထားသည့်အတိုင်းဇဖရူလာ၏နေအိမ်သို့ပြောင်းရွှေ့နေထိုင်တော့မည်ဆိုသောအကြောင်းအရာကိုဖော်ပြပါရှိသည်ဥလူဝါ၏ခေါင်းထဲ၌စဉ်စားဆင်ခြင်ရန်အချင်းအရာများသည်တစ်ခုပြစ်တစ်ခုပေါ်ပေါက်လျက်ရှိရာ၎င်းတို့နှင့်တွင်အရေးကြီးဆုံးသောအချင်းအရာတစ်ခုမှကမယားတတ်သမားကြီးဖြစ်အပ်တော်ဇဖရူလာသည်နဇာမီပြားကြီးလက်စော့အတုကိုမြည်မြောက်လောက်တန်ဖိုးထားခြင်းမည်နီဟူသောအချက်ပင်ဖြစ်သည်ဖတီမာဘီဘီသည်၎င်းလက်စော့ကိုအဘယ်သို့သောရွေချစ်နှင့်ဝယ်ယူသည်ဆိုသောအကြောင်းကိုမူကားဥလူဝါစဉ်းစားမိသည်ဒေါက်တာဖတီမာဘီဘီပြန်သွားပြီးသည့်နောက်နိုင်ရမြောက်သောနေ့၌ဥလူဝါသည်အိန္ဒိယပြည်သို့ခွင့်ယူ၍ပြန်သွားသောအိန္ဒိယတိုင်းသားမိတ်ဆွေတယောက်ကိုနှုတ်ဆက်ရန်တမောစိတ်သို့ဆင်းလာလျာ၎င်းရာသီမှာမြန်မာပြည်မှအိန္ဒိယသားများအလယ်ပတ်ပြန်သွားတတ်သောရာသီဖြစ်သောကြောင့်တမောပေါ်၌ခီးတယ်များရှုပ်ရှက်ခန့်နေသည်ကိုတွေ့ရသည်ပထမဒဏ်နှင့်ဒုတိယဒဏ်အခန်းများ၌ပင်ခီးတယ်များပြည့်ကျက်လျက်ရှိသည်လမ်းချကလားများလိုက်ပါသောတတိယဒဏ်ကုန်းပတ်၌ကအမြင်မကောက်အောင်ရှုပ်ထွေးရော့ကျက်လျက်အိန္ဒိယတိုင်းသားအောက်ဆုံးလွှာကလားများ၏ထုံးစံအတိုင်းသူနေရငါနေရလူရမှုကြောင့်လက်ပံပင်ဇရစ်ကြဆိုသောစကပုံအတိုင်းကြွကြွညံလျက်ရှိသည်နေရကောင်းရထားနေသောခီးတဲ့များကလည်းမိမိတို့ပစ္စည်းများကိုတတ်နိုင်သည်များကျဲဖြန့်ကအခြားသူများမကတ်နိုင်အောင်ညက်ပတ်ထားကြသဖြင့်နောက်ရောက်သူများကလောဘကြီးရခြင်းမီလို့ဆို၍စူပူရန်တွေးကြခြင်းမှလည်းအနှံ့ပြားပင်ဖြစ်တော်သည်ဥလူဝသည်မိတ်ဆွေကိုနှုတ်ဆက်၍တင်မောပေါ်မှဆင်းလာခဲ့ပြီးနောက်တိုးဝေ30ရှိနေကြသောအချို့ခီးတဲ့များကိုမျှော်ကြည့်နေရာတွင်မျက်မှန်နှစ်ကြီးတက်လျက်တွန်တွန်ရင်ရင်ချီချီနဲ့နဲ့ခါကုန်းကုန်းနဲ့တောင်ဝေးကြီးထောက်ကတင်မောပေါ်သို့တက်သွားသော
ကလမာကြီးတယောက်ကိုမြင်လိုက်ရသည်အကောက်ဖက်အရာရှိတယောက်သည်ဥလူဝါနှင့်အတူရက်လျက်စကားပြောရင်းကြည့်နေရမှ၎င်းအမေကိုမြင်လိုက်ရသည်နှင့်ကလမာများတော်တော်ဆွနေပြူကျွန်တော်တို့မြမအမေကြီးဆိုရင်ဒီရွယ်စုများဖြင့်ပင်လယ်ကုတင်မော့မဆူထားနဲ့မိထားနဲ့တောင်မှအဖို့မပါပဲသွားမယ်မဟုတ်ဘူးသူတို့လူမျိုးတော့ကြည့်လိုက်ပါအောင်ဗျာခါကုန်းကုန်းနဲ့တောင်မလျှော့သေးဘူးပင်လယ်ကုတော့မဲဟုဥလူဝါအားပြောပြသည်ဥလူဝါသည်တင်မော့စိတ်မှပြန်လာ၍အိမ်သို့ရောက်တော့အခါစားတဆောင်ရောက်နေသည်ကိုတွေ့ရသည်စားအိမ်မှာရပ်ပတ်ပေးရလေးရဲ့လိမ့်မှလည်းခဲတံဖြင့်ရေးထားသည့်ပြင်စားအိမ်အတွင်း၌စားရွက်မဟုတ်ဘဲကားကြက်လေးတစ်ခုသာပါရှိသည်ကားကြက်၏တစ်ဖက်သောမျက်နှာတွင်ဒေါက်တာဖက်တီမာဘီဘီဟူသောနာမည်ပါရှိ၍ပထမအကြိမ်ဖက်တီမာဘီဘီရောက်လာစဉ်ကမိမိရာဘူးသောကားကြက်မျိုးဖြစ်သည်ဟုဥလူဝါသိရှိရသည်အခြားဘက်၌ကယေရှုပြု၍ချက်ချင်းလာပါဟုသောစာလုံးကိုအင်္ဂလိပ်လိုရေးချက်ထားသည်ဥလူဝါသည်၎င်းကားကြက်ကလေးကိုရရှိ၍စဉ်းစားမိသည်နှင့်တပြိုင်နက်တည်းစုံထောင့်မင်းကြီးထံသို့ချက်ချင်းသွား၍အချို့အကြောင်းပြောပြပြီးလင်မိမိအားပင်စင်ယူခွင့်ပြုပါရန်အထင်ကျက်တောင်းခံလေတော့သည်မင်းကြီးကဤမှုအဆုံးသက်ယုံဖြစ်စေဆောင်ရွက်ခဲ့ရန်ဖြောင်းဖြားပြောဆိုပါတော့လေမရတော့ကြေသူဖြစ်၍မင်းကြီးသည်စုံတော့ဥပဒန်လက်ထဲသို့၎င်းမှုကိုလွှတ်အပ်လိုက်၍ဥလဝမှုကအပြင်ဘက်မှကူညီသောသဘောနှင့်သာဆောင်ရွက်လေတော့သည်ဥပဒန်သည်စုံတော့မင်းကြီးနှင့်တွေ့၍၎င်းအမှု၏အရေးကြီးပုံအချင်းအရာကိုကြားသိရပြီးဖြစ်သည်နှင့်အမိတ်အာနာအပြည့်စုံနှင့်တကားဇက်ဖရူလာ၏နေအိမ်သို့သွားရောက်လေတော့သည်အချိန်မှာမိုးချုပ်နေပြီးဖြစ်တော်လဲဥပဒန်လက်ဝယ်၌အာနာအပြည့်စုံပါရှိသည်ဖြစ်သောကြောင့်တကားကိုဖွင့်သည်ဤကဲ့သို့အချိန်မဲကြီး၌စုံတော့တယောက်ရောက်လာသည့်အတွက်ကြောင့်ဇက်ဖရူလာမှာအလွန်အံ့ဩသည့်လက္ခဏာရှိပေသည်ဥပဒန်သည်တော်ဝိုက်မနေပဲချက်ချင်းပင်ဆက်စည်းသည်တိမဘီဘီယာဖမလေထွက်တော့ပါပြီရောက်တဲ့နေမှာပဲပြန်ထွက်တော့ပါတယ်သူနဲ့တူလာနေဖို့နှမတယောက်မရောက်လာတာနဲ့မိမဘော်မရှိဘူးနေလို့မဖြစ်ဘူးဆိုပြီးချက်ချင်းပြန်ထွက်တော့ပါတယ်ကောင်းပြီခမပြောချင်တာပြောကျုပ်ကဝတရားတိုင်းအလုပ်လုပ်ရမှာပဲဒီရင်ကိုကျုပ်ရှာကြည့်ချင်တယ်ဒီတော့တွင်မှာခမမလုရှာရဘူးခမကိုကျုပ်တရားခံဖြစ်နေချုပ်ထားရလိမ့်မယ်သူညာ၌ဥပဒန်သည်အိမ်ကိုမွေနှောက်ရှာဖွေပါတော့လေတစုံတရာမျှထွထွေထူထူမတွေ့ရကြ။နောက်တနေ့၌ဥပဒန်သည်အိမ်နီးချင်းများအားစစ်ဆေးစုံစမ်းလေရာ၎င်းတို့၏ထွက်ဆိုချက်များမှာဇက်ဖရူလာအဖို့ယင်လေးပွေရှိနေပြီတော့သည်။လွန်ခဲ့သောည9နာရီအချိန်ခန့်တွင်လူနှစ်ယောက်တို့သည်တမိုင်းဘက်မှပြန်လာ၍ဇက်ဖရူလာ၏နေအိမ်တွင်ပေ300ခန့်ကွာလန်းသောလမ်းရီးထဲသို့ရောက်သွားကြသောအခါ၎င်းအင်ဂျီဘက်မှမိမတယောက်ဤအလန်တကြားအော်ဟစ်တန်ကိုပီတတဲကွဲစွာကြားလိုက်ရသည်ဟုထွက်ဆိုကြသည်အသက်မှာတစ်ချက်တည်းဖြစ်၍နောက်ထပ်မပေါ်လာတော့လေ၎င်းအင်ဂျီမှထွက်လာခြင်းကိုမူယုံမပွေမရှိကြဟုဆိုကြသည်ဤအကြောင်းကိုဥပဒန်ကဇက်ဖရူလာအားမေးမြန်းစုံစမ်းသောအခါဇက်ဖရူလာကဖက်တီမာဘီဘီအသံဖြစ်ကြောင်းဝန်ခံတော့လေမြည်သူသောအကြောင်းကြောင့်ထိုကဲ့သို့လောက်ခနဲ့အော်သည်ဟုမိမိမပြောနိုင်ကြောင်းရောင်ရမ်း၍ဟဲ့အော်ခြင်းဖြစ်သည်ထင်ကြောင်းနှင့်ပြောဆိုသည်ဒီမိမကယူကြောင်ကြောင်နဲ့တူပါတယ်သို့သောမိမတယောက်ကသူ့ဟာသူဥကြောင်ကြောင်နဲ့အချိန်မဲ့ကြီးမှာအော်ရင်ကျုပ်ပြလာဗျာကျုပ်ကအေးအစစ်စစ်စဉ်းစားပါအောင်လို့သူ့ခန်းထဲသူ့သွင်းထားခဲ့ပြီးတနားလောက်ကြာမှသူ့ခန်းတကားကိုခောက်ကြည့်တော့မထူးဘူးခင်ဗျာဒါနဲ့ကျုပ်ကတကားကိုတုံးဖွင့်ကြည့်တော့အခန်းထဲမှာသူမရှိတော့ဘူးပြတင်းပေါက်ကခုန်ချရင်လဲဖြစ်နေတာပဲကူဗျတိတ်မြင့်တာမှမဟုတ်ပဲဒီလောက်လဲသိပြီးတော့ရုတ်တရက်မရှိသေးပါဘူးကိုင်မိတ်ဆွေခမ ्या ကတော့ကျုပ်တို့ဝတ္တရားအတိုင်းချုပ်ထားပေးဦးမယ်လိုက်ခဲ့ပြီးတော့ဥပဒန်းသည်တပည့်များနဲ့အတူဇက်ဖရူလာခြံဝန်းကြီးအတွင်မတင်ခါလောက်သောနေရာများတွင်တူးဖော်ကြည့်ရာတနေရာ၌လေးပြင်းနဲ့သောမြေကြီးအောက်တွင်မီးဖုတ်ထားသည့်အရိုးများကိုတွေ့ရသည်၎င်းယူများနှင့်တူဂျာနဟံဘီဘုရား၏လက်စွပ်နှင့်တူအောင်ပြုလုပ်ထားသည်ဆိုသောချစ်ကြောက်လက်စွပ်ကိုလည်းတွေ့ရှိရသည်ဥပဒန်းသည်ရန်ကုန်သို့ပြန်လာ၍ဥလူဝကိုနှိုးပြီးလျင်၎င်းသတင်းကိုပြောပြသည်အလောင်းကိုသူမီးဖို့ကြောင့်မှမီးရှို့အောင်တူပါတယ်သူမီးဖို့ကြီးလှုပ်ထားပုံကလည်းကြီးကျယ်ပါပြီဗျာအယိုးတွေကိုစုံစမ်းပြီးပြီလားဗျာ
ဒီကြောင်းတွေလေးလာထားတဲ့ဓာတုဗေဒဆရာကျူပြာကြည့်တော့လူရိုးတွေဖျက်ရမယ်လို့ထွက်ဆိုတယ်။လူရိုးဆိုပေမဲ့ဖတီမာဘီဘီရဲ့အရိုးတွေပဲလို့တော့မဆိုနိုင်ဘူးပေါ့။အရိုးကြီးတက်တက်တော့ဒီလိုမဆိုနိုင်ဘူးပေါ့။ဒါပေမဲ့လက်စော့ကရှိနေသေးတာဟုတ်ဗျ။၎င်းမှုကိုရုံးတော်နိုင်စစ်ဆေးတော့အခါဇက်ဖရူလာသည်တွန်းလှုပ်ချင်းကင်းသောအမူအရာမျိုးဖြင့်စစ်ဆေးခံနိုင်လေသည်။တရားသူကြီးများကအပြစ်ထင်ရှားသည်ဆို၍သေးစားသေးရန်စီရင်ချက်ချမှတ်သောအခါတွင်မှဇက်ဖရူလာမှာတုန်လှုပ်သောအမူအရာမျိုးပေါ်ပြလေတော့သည်တရားခံဇက်ဖရူလာကိုကြိုးပိမိနေမတိုင်မီတရက်၌ဥလဝသည်ဇက်ဖရူလာ၏မှားထားချက်အရာထောင်သို့ဝင်၍ဇက်ဖရူလာနှင့်တွေ့ဆုံရသည်ဇက်ဖရူလာသည်တုန်လှုပ်ခြင်းကင်းသောအမူအရာဖြင့်ထောင်မှုနှင့်စကားပြောနေခိုက်တွင်ဥလဝရောက်သွား၍လောကဘဝပြူငါနှုတ်ဆက်နိုင်သေးသည်ခမည်းနဲ့တူကလေးကကျွန်တော်ကန်ဆိုးတာအမှန်ပဲသို့တော့ခမည်းကိုကြပြောခဲ့ချင်တာတခုရှိတယ်မယားတွေတက်ခဲ့တာ၄ယောက်ရှိခဲ့ပြီအမှန်ပါပဲအလောင်းတွေတော့အင်္ဂလိပ်တွေထည့်ပြီးစတိလိုက်ကုန်ပါပြီသို့တော့ဖတီမာဘီဘီကိုကျုပ်မတက်ရတာတော့အမှန်ပါဗျာဒီချိန်နေမှာမဟုတ်တာကျုပ်ပြောနေလေအပူပဲမဟုတ်ဘူးလားခိုထားအရှင်စိတ်ဆိုးတဲ့ထက်ပို့ပြီးတော့စိတ်ဆိုးအောင်သာရှိအောင်မှာပေါ့ကျုပ်ဝမ်းနေတာကတကယ်တက်ခဲ့တဲ့ပြုတ်မှုတွေအတွက်မခံရပဲမတက်ရတဲ့ဖတီမာဘီဘီအတွက်ကျိုးစင်တက်ရတာမခံချင်ဘူးဗျဥလူဝါလဲငေးကြည့်နေရာဇက်ဖရူလာကဆက်လက်၍ဖတီမာဘီဘီကိုကျုပ်တွေ့ဆန်းကျင်တယ်ဗျလွန်ရောမလုပ်ချင်လို့လေရုံးတော့မှားနေတာမှန်အောင်တဲပေးအောင်လုပ်ပေးချင်လို့လားဒါကြောင့်မဟုတ်ပါဘူးဗျချီးကျူးချင်လို့ပါအထက်ပါအတိုင်းကုန်းစင်အောင်တည်ရတော့ဥလူဝါမှာစုံထောက်အလို့တွင်ဆက်လက်လောက်ကံရမည်ကိုယုံမို့လာသောကြောင့်ခွင့်လားရှိယူထားခဲ့ရမှပင်စင်၍တခါတည်းနှုတ်ထွက်သည့်ဆုံးဖြတ်ချက်ချလိုက်တော်သည်ဆက်ဆက်တော်ကဥလူဝသည်ဖတီမာဘီဘီ၏တည်ရည်အိတ်ထဲမှထွက်ကြကြံ့ရက်သောပြေစာဖြတ်ပိုင်းကိုမြင်ရ၍ဟင်ဒါဆင်တင်မောကမ္ပဏီမှပြေစာဖြစ်သည်ဟုသိရကြတဲ့ကစိတ်တစ်မျိုးပြောင်းလဲသွားခဲ့သည်သို့သောတေချာစီရန်ဆို၍တင်မောစိတ်သို့စင်ကြည့်ရတွင်တောင်ဝေးကြီးကင်ဆွဲသည့်မိမအိုဒီကအချားမဟုတ်ဖတီမာဘီဘီဖြစ်သည်ဟုသိခဲ့ရကြတဲ့ကစိတ်ထဲ၌ပြထန်းပြီးခဲ့လေပြီဖတီမာဘီဘီသည်မိမိအားဇက်ဖရူလာတတ်သည်ဟုထင်စေအောင်စီစဉ်ဖန်တီးခဲ့၍ဇက်ဖရူလာကိုစုံထောက်ဌာနကမတင်ခါသောအချိန်တွင်ဖတီမာဘီဘီကိုယ်တိုင်မှပင်လယ်ကူးတင်မောပေါ်သို့ရောက်နေခဲ့လေပြီလူရိုးများကိုတင်းကြိုက်မှဝဲ၍လက်စော့နှင့်တကွလျှို့ဝှက်စွာမြုပ်ထားခြင်းဥလူဝါအားပြန်လာအောင်ဖိတ်ခေါ်ခြင်းတို့မှာဖတီမာဘီဘီအစီအစဉ်များဖြစ်၍ညီမကလေးအမီနာတို့လက်စားချေခြင်းပင်ဖြစ်လေသည်ဥလူဝါမှာမသေးသောဖတီမာဘီဘီကိုတတ်မှုအတွက်ကျိုးစင်တက်ရသောဇက်ဖရူလာအားဖွင့်ဟကဲတင်ခြင်းမပြုဘဲနှုတ်ဆက်စွာနေလိုက်မိခြင်းအတွက်ဇုံတော့အလုပ်တစ်ခုလုံးကိုညင်းငွေပြည်လင်အသက်55နှစ်မပြည့်သေးမီပင်စင်ယူလိုက်ခြင်းဖြစ်လေတော့သည်ရှိမဝါအောက်တိုဘာ1951